ဝိတမြအားလုံးပဲမင်္ဂလာပါရှင်အာဂသွေးချန်နယ်နေပြီးတော့ပြန်လည်ကြည့်ရှင်လိုက်ပါတယ်ဒီကနေ့မှာပြည်သက်တရအတွက်တင်ဆက်ပေးချင်တာကတော့ကမ္ဘာပေါ်မှာရာထူးအမြင့်ဆုံးဖြစ်ခဲ့သူဦးတန်ဆွေရဲ့အကြောင်းကိုတင်ဆက်ပေးချင်ပါတယ်ရှင်လက်ဆွဲတော့ဒီကနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကိုဆက်လိုက်အောင်ဦးတန်ကိုရှင်နေမြန်မာလူငယ်တွေကသိမသိကြပါမယ်လူကြီးပိုင်းမှာကတော့အတော်များများသိကြပါတယ်ကမ္ဘာကျလွားကလူတွေကလည်းသူ့ကိုယူတန်ဆိုပြီးတော့သိကြပါတယ်သူတို့ကဦးတန်နာမည်မှာယူကိုဦးလို့ခေါ်မှမသိလို့ယူတန်လို့ခေါ်ကြတာဖြစ်ပါတယ်။အဲ့ဒီကိကကဘာကသိတဲ့မြန်မာလူမျိုးနှစ်ဦးတည်းရှိပါတယ်။လွတ်လပ်ရေးဖောက်ခွင့်ကြီးပွားချက်အောင်ဆန်းတဲ့ကုလသမဂ္ဂအထွေမှုချက်ဦးတန်လို့ပဲဖြစ်ပါတယ်။ဦးတန်ကကဘာကဘာကြောင့်သိရလဲ။သူကတတိယမြောက်ကုလသမဂ္ဂအထွေမှုချက်တာဝန်ထမ်းဆောင်စဉ်ကာလ1962ခုနှစ်1982ခုနှစ်မှာသူရဲ့တန်တမန်ရှေးရာကျွမ်းကျင်မှုကဘာအရှိခင်ကြီးတွေဖြစ်တဲ့ကျူပါရှိခင်ကွန်ဂိုနိုင်ငံအရှိခင်တွေငင်းချင်းစွာဖြည့်ရှင်းပေးခဲ့လို့ပါ။ဦးတန်က1909ခုနှစ်ဇန်နဝါရီ22ရက်နေ့ကဘန်တန်တော်မြို့မှာဝေဖွားခဲ့ပါတယ်။သားလေးယောက်မှာအကြီးဆုံးသားဖြစ်ပါတယ်။သူ့ဖေကတော့ပညာတတ်တယောက်ဖြစ်ပြီးတော့ငွေကြေးအတော်လေးကိုချမ်းသာတဲ့ကုန်တယ်တယောက်လည်းဖြစ်ပါတယ်။သူ့အဖေကသူတို့ညီကိုတွေကိုပညာကျိုးစားဖို့ကိုအမြဲတမ်းဆုံးမပါတယ်။ပညာရေးကိုလည်းအားပေးပါတယ်။ဦးတန်ကငယ်စဉ်ကလေးကစာဖတ်တာကိုအရင်ကဝါသနာပါပါတယ်။စာဖတ်လုံးလို့ဘုသူဒ္ဓကျွယ်ပြီးတော့စကားပြောလေကောင်းပါတယ်။တငယ်ချင်းတွေကသူ့ကိုအတွေးခေါ်ပညာရှင်လို့ခေါ်ကြပါတယ်။ဦးတန်ကကြီးလာရင်သတင်းစာချန်နယ်သမားဖြစ်ချင်လို့ငယ်စဉ်ကလေးကမဂ္ဂဇင်းချန်နယ်တွေစောင်းပါတွေရှင်းပြီးတော့ပေးဖို့လေးရှိပါတယ်။သူ၁၄နှစ်သားရွယ်မှာသူ့ဖေဆုံးသွားပါတယ်။သူအိမ်မှာငွေကြေးကစတင်လာကြမလို့ဦးတန်က1926ခုနှစ်ဆယ်ရက်အောင်ပြီး1928ခုနှစ်မှာရန်ကုန်တက္ကသိုလ်ဥပဇာရန်အောင်မြင်ပါတယ်။1930ပြည့်နှစ်မတ်လ28ရက်နေ့မှာအထက်တန်းဆရာအဖြစ်လက်မှတ်ရဆောင်းမွေးပွဲမှာတပည့်လုံးမှပထမရခဲ့ပါတယ်။ဘန်တနော်မြို့ကိုပြန်လာပြီးတော့ဘန်တနော်အထက်တန်းအကြောင်းမှာအထက်တန်းပြဆရာဝင်လုပ်ပါတယ်။၃နှစ်ကြာတော့အဲ့ဒီကျောင်းရဲ့အကြောင်းကြီးဖြစ်လာခဲ့ပါတယ်။ဦးတန်ကအင်္ဂလိပ်အရှေ့အသားနဲ့စကားပြောရရှန်ကောင်းပါတယ်အထက်တန်းကျောင်းသားဘဝမှာအင်္ဂလိပ်စာကိုကျန်းကျန်းကျင်ကျင်တက်ချင်တော့မလုပ်တလဲသိပါသလားအိန်းဒီချင်းနဲ့စီကအင်္ဂလိပ်သတင်းစာအဟောင်းတွေကိုလိုက်လံတောင်းပါတယ်ရှားလာတဲ့အင်္ဂလိပ်သတင်းစာအဟောင်းတွေကိုညနေတကောင်အထိကိုနေ့စဉ်ဖတ်ပါတယ်သတင်းစာဆောင်းပါအတူအစကစအကုန်ဖတ်ပါတယ်1930ပြည်နှစ်မှာကတော့မြန်မာနိုင်ငံကိုအင်္ဂလိပ်ဗြိတိရှ်အစိုးရအုပ်ချုပ်မှုအောက်ကနေလွတ်မြောက်ဖို့အတွက်လွတ်လပ်ရေးတောင်းဆိုပွဲတွေပေါ်ပေါက်လာခဲ့ပါတယ်ဦးတန်ဟာငြိမ်းချမ်းရေးသမားမှုလို့ဆန္ဒပြပွဲမှာဦးဆောင်သူတရားကနေမပါဘဲနဲ့ဆန္ဒပြသူနောက်လိုက်ဖြစ်နေပါဝင်ခဲ့ပါတယ်1942ခုနှစ်မှာမြန်မာနိုင်ငံကိုဖက်ဆစ်ဂျပန်တွေတင်ပိုက်လိုက်ပြန်ပါတယ်ဂျပန်ခေတ်ကာလမှာဂျပန်စစ်တပ်ကအကြောင်းတွေမှာဂျပန်စာကိုမသိမနေရဘာသာတစ်ခုအဖြစ်နဲ့ပြချမ်းပြီးတော့ဥပဒေထုတ်ပြန်တာကိုကန့်ကွက်ဆန္ဒပြခဲ့ပါတယ်1948ခုနှစ်မှာမြန်မာနိုင်ငံကဗြိတိရှ်အစိုးရအောက်ကနေလွတ်လပ်ရခဲ့ပြီးတော့ဦးနုကမြန်မာနိုင်ငံရဲ့ပထမဦးဆုံးဝန်ကြီးချုပ်ဖြစ်လာပါတယ်အသစ်စတင်ဖွဲ့စည်းတဲ့မြန်မာအစိုးရကအုပ်ချုပ်ရေးအတွက်ကိုပညာတတ်တွေလိုလာတယ်ဒီတော့ဦးနုကရန်ကုန်တက္ကသိုလ်တက်တုံးကသူ့ရဲ့တကယ်ချင်းနဲ့ဖြစ်ခဲ့ပြီးတော့စာပေပညာမှာလဲတော်တဲ့ဦးတန်ကိုအစိုးရအုပ်ချုပ်ရေးပိုင်းမှာဝင်လုပ်ဖို့အတွက်ကိုကန့်လန့်ခဲ့ပါတယ်ဒါကြောင့်ဦးတန်ကအုပ်ချုပ်ရေးပိုင်းမှာဝင်လုပ်ဖြစ်ပါတယ်လွတ်လပ်ရစဖြစ်ပြီးတော့မြန်မာနိုင်ငံကရှောင်းဆုံတဘုံတောင်းကျမ်းမှုတွေကြောင့်ပြည်ရင်းစစ်ဖြစ်လာခဲ့ပါတယ်ပြဿနာကိုငြိမ်းချမ်းစွာဖြေရှင်းတတ်တဲ့ဦးတန်ကဦးနုရဲ့တောင်းပန်ချက်အရကရင်တပုံတွေစခန်းချတဲ့နေရာအထိကိုသွားပြီးတော့ငြိမ်းချမ်းရေးဆွေးနွေးခဲ့ပါတယ်။ဒါပေမဲ့1949ခုနှစ်မှာငြိမ်းချမ်းရေးဆွေးနွေးပွဲတွေပြပြခဲ့ပြီးတော့ပြည်ရင်းစစ်ကြီးကပုံပြတ်ကြီးလာခဲ့ပါတယ်။သူ့ရဲ့ဇာတိပန်းတနော်မျိုးကတပုံတွေရဲ့မိရှုရာကိုခံလိုက်ရပြီးတော့သူ့ရဲ့အိမ်လည်းမိတဲ့ကိုပါသွားခဲ့ပါတယ်။1951ခုနှစ်ကနေ1958ခုနှစ်ထိဦးတန်ကဝန်ကြီးချုပ်ဦးနုရဲ့အတွေ့အမှုတာဝန်ကိုထမ်းဆောင်ခဲ့ပါတယ်။ဦးနုပြောမယ့်မိန့်ခွန်းတွေရေးပေးခြင်းဦးနုကိုအကြံပေးခြင်းစတွေကိုလည်းလုပ်ခဲ့ပါတယ်1958ခုနှစ်မှာဦးတန်းကကုလသမဂ္ဂမှာမြန်မာနိုင်ငံရဲ့အမြဲတမ်းကိုယ်စားလှယ်အဖြစ်နဲ့ခန့်ခရပြီးတော့ကုလသမဂ္ဂရှုံးဆိုင်တဲ့အမေရိကန်နိုင်ငံနယူးယောက်မြို့ကိုပြောင်းရွှေ့တာဝန်ထမ်းဆောင်ခဲ့ရပါတယ်အဲဒီမှာကနိုင်ငံတကာကခေါင်းဆောင်တွေတန်တမန်တွေနဲ့ပေါင်းသင်းဆက်ဆံရပါတယ်ဆက်ဆံရေးကောင်းပြီးတော့စကားပြောကောင်းတဲ့ဦးတန်းကတန်တမန်လောကမှာရှေ့ပန်းဆလာခဲ့ပါတယ်1962ခုနှစ်မှာလက်ရှိကုလသမဂ္ဂအထွေမှုချုပ်ဖြစ်တဲ့ဒဟာမရှုကခရီးသွားနဲ့လေးပြကြတည်ဆုံခဲ့ပါတယ်။ကုလသမဂ္ဂအထွေမှုချုပ်နေရာလက်လက်နေလို့အစားထိုးမဲ့သူတယောက်ကိုရွှေ့ချတဲ့ကိစ္စမှာကမ္ဘာ့အရာကြီးနိုင်ငံတွေဖြစ်တဲ့အမေရိကန်နဲ့ရုရှားတို့ကသဘောတူညီမှုမရဘဲဖြစ်နေကြပါတယ်။
ဒါကြတော့ဈာနေနိုင်ငံတစ်ခုကကိုယ်စားလှယ်တယောက်ရွှေ့ချယ်ဖို့ကိုဆုံးဖြတ်လိုက်ပြီးတော့တပ်တမန်နေသဘောကျတဲ့ဦးတန်ကိုဂျဟာမရွှေ့ရဲ့တာဝန်ပြီးဆုံးတဲ့ချိန်ထိကိုခေတ္တခဏအတွင်းမှုချုပ်ဖြစ်တဲ့ခံလိုက်ပါတယ်။1962ခုနှစ်ကျတော့ခေတ္တအတွင်းမှုချုပ်ကနေအချိန်ပြည့်အတွင်းမှုချုပ်ဖြစ်တဲ့ရွှေ့ချယ်ခံရပါတယ်။ သူအတွင်းမှုချုပ်တာဝန်ထမ်းဆောင်လို့တနင်္လာနေ့မပြည့်ခင်မှာတတိယကမ္ဘာစစ်ကြီးဖြစ်မဲ့အခြေအနေကရှုပ်ထွေးပေါ်လာခဲ့ပါတယ်။အဲဒါကတော့ကျူဘာဂျုံပြန့်အရှိခင်မှာရုရှားဆူရကအမေရိကန်ရှင်ကဲ့ရဲ့ကျူဘာနိုင်ငံကဂျုံတစ်ခုမှအနှုမြှုပ်ထိပ်ဖို့တက်ထားတဲ့ဂျုံပြန့်တွေလာပြီးတော့တက်ဆင်လိုက်ပါတယ်။ဂျုံပြန့်တွေကိုလည်းအမေရိကန်ဘက်ကချိန်ရွယ်ထားပါတယ်။အမေရိကန်ကအဲ့ဒ
မာတွေကိုဆင်လွတ်လို့တတိယကမ္ဘာစစ်ကြီးဖြစ်တော့မဲ့အခြေအနေဖြစ်ခဲ့ပါတယ်အဲဒီချိန်မှာပဲကုလသမဂ္ဂအထွေထွေချုပ်ဦးတန်းကအမေရိကန်သမ္မတကနေဒီနဲ့ရုရှားသမ္မတခရစ်ချူရက်တို့ကြားမှာလေယာဉ်နဲ့အသွားပြန်လုပ်ပြီးတော့ညှိနှိုင်းပေးခဲ့ပါတယ်။နောက်ဆုံးမှကတော့အမေရိကန်ကပုံချဲမယ်လို့ရှာစတဲ့ပေးထားတဲ့အချိန်ပြေဖို့နိုင်အနေနဲ့အလိုလေးမှာရုရှားကကျူဘာကျွန်းပေါ်ကနေနျူကလ িয়ার ဒုံးပျံတွေကိုဖယ်ရှားလိုက်လို့ဦးတန်းရဲ့အရှိအချင်းကိုနိုင်ငံတကာကခေါင်းဆောင်တွေကချီးကျူးလေးစားခြင်းခံလိုက်ရပါတယ်။နောက်တစ်ချိန်ရှေးခေတ်တစ်ခုထပ်ပြန်ဖြစ်လာပါတယ်။1962ခုနှစ်ဒီဇင်ဘာလမှာပါကိုကိုနိုင်ငံမှာဆိုရကိုဒေါ်လာတက်ခိုင်းနေတဲ့ကိုကိုတပုံတွေကကိုကိုမှာစခန်းချနေတဲ့ကုလသမဂ္ဂတပ်ဖွဲ့ဝင်တွေကိုတက်ခတ်ပြစ်ခတ်တပ်ဖြတ်လိုက်ကြပါတယ်။ဦးတန်းကကုလသမဂ္ဂတပ်ဖွဲ့အများကြီးကိုကိုကိုပြစ်လွတ်ပြီးတော့တပုံတွေကိုတင်းတင်းလိုက်လို့ကိုကိုပြည်ရင်းစစ်ကြီးကပြီးဆုံးသွားရလဲဖြစ်ပါတယ်။1965ခုနှစ်မှာနိုဘယ်ဆုချင်းမြေအဖွဲ့ကကျူဘာရှေခင်းနဲ့ကွန်ဂိုရှေခင်းနဲ့မှာအောင်မြောင်ဆောင်ပေးခဲ့တဲ့ဦးတန်းကိုကမ္ဘာငွေကြေးနိုဘယ်ဆုချင်းကိုချီးမြှင့်ကြပါတယ်။ဒါပေမဲ့နိုဘယ်ဆုချင်းမြေအဖွဲ့ဥက္ကဋ္ဌကဗီရိုအာနာနဲ့ပေးချလိုက်လို့မပေးဖြစ်လိုက်ပါဘူး။1966ခုနှစ်ဒီဇင်ဘာလမှာဦးတန်းကကုလသမဂ္ဂအဖွဲ့ဝင်နိုင်ငံကိုယ်စားလှယ်အားလုံးရဲ့ကန့်ကွက်မဲမရှိသဘောတူညီချက်နဲ့ဒုတိယအကြိမ်ထပ်မံပြီးတော့ရွှေ့ချရခံလိုက်ရပြန်ပါတယ်။သူရဲ့ဒုတိယတက်တန်းမှာကတော့အာရှနဲ့အာဖရိကနိုင်ငံအများအပြားကိုကုလသမဂ္ဂအဖွဲ့ကြီးရဲ့ကိုဝင်ဖို့စီရင်နိုင်ခဲ့ပါတယ်။ကုလသမဂ္ဂကိုကမ္ဘာကြီးရဲ့လူမျိုးလုံငန်းတွေမှာပါဝင်လာအောင်လှုပ်ဆောင်ပေးခဲ့ပါတယ်။ဒုတိယတက်တန်းကုန်ကန်ဒီလိမ့်မှာပဲ RS Israel စစ်ပွဲ VNL စစ်ပွဲတွေဖြစ်ပေါ်လာလို့ဦးတန်းကအဲ့ဒီအရှိခင်းနေမှာလဲဝင်ပြီးတော့ဖြည့်ရှင်းပေးခဲ့ရပါတယ်။သူကကုလသမဂ္ဂအဖွဲ့ကြီးကတတိယအကြိမ်ဆက်ပြီးတော့အရှိခံဖို့ကလန္နာကိုလည်းညှိနှိုင်းလိုက်ပါတယ်။ဦးတန်းကအတွင်းမှုကျုပ်ရှာရူကနေအနားရှုပြီးနောက်မှာတော့ညော့ခ်မြူမှာပဲဆက်လက်နေထိုင်ရင်းနဲ့ဆောင်းပါးလေးတွေကိုရင်းအေးစစ်စစ်အနားရှုပါတော့တယ်။1984ခုနှစ်နွေမလ25ရက်နေ့မှာညော့ခ်မြူမှာပဲအဆုတ်ပြန်ဆက်ရောဂါနဲ့ကွယ်လွန်ခဲ့ပါတယ်။ဦးတန်းရရှုကလပ်ကိုရွှေရကုံဖျားတောင်မတ်မုတ်ကန်တော်မင်ပန်းချန်ဒီမှာကုသွေးပြီးတော့တချို့ခဲ့ပါတယ်။ဆရာကြီးတခင်ကိုရောမိုင်းစူပီယာလက်ဒေါခင်ဂျီရောရဲ့အုပ်ဂူတွေနဲ့အတူတူရှိနေပါတယ်။ကမ္ဘာအမြင့်ဆုံးကုလသမဂ္ဂအထွေထွေကျုပ်ရှာရူကိုမြန်မာနိုင်ငံသားတယောက်အနေနဲ့ထူးချွတ်ပြောင်းလဲစွာတာဝန်ထမ်းဆောင်ခဲ့တဲ့ဦးတန်းကိုလူငယ်တွေအားကြအတူတူကြပါစေရှင်။ဟုတ်ကဲ့ပါရှင်ပရိသတ်တွေအတွက်ဒီကနေ့တင်ဆက်ပေးခဲ့ရတဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲ။